လိုမျိုးဆက်သွယ်မှုပြတ်တောက်သွားအောင်ဟွာဖြစ်တဲ့ဟာမျိုးကအန်းကမကြတဲ့အကြောင်းကိုမရှိဘူးဆိုတော့အချက်နှစ်ချက်နဲ့တွားပြီးအကျုံးဝင်တယ်ပေါ့နော်ဟုတ်တယ်ဆိုပိုင်းဒီလိုမျိုးတွေမဖြစ်ခင်လောက်မှတော့အန်းကိုလက်နဲ့ချပါဆိုပြီးပြောဘူးတယ်လက်နဲ့ချပါဆိုပြောပြီးမှပေါ့နော်ဝင်ကြိတ်တာဖြစ်တဲ့အတွက်မင်္ဂလာပါဘူးဟဲ့တော့ဟိုရခိုင်လိုကြတော့ဘလို့နှုတ်ဆက်တာဘူးတာလီစာအဲတာလီစာခုကအန်းပေါ့ဟိုကအန်းအန်းရတော့မယ်ဆိုတဲ့အကြောင်းပေါ့နော်အန်းတေချာပေါ့အန်းကိုအန်းဒါပေမဲ့ဘာကြောင့်ဘယ်အချက်တွေအကြောင်းမလို့အန်းရမလဲဆိုတဲ့ဟာမျိုးပြောကြမယ်လေပေါ့အခုဆိုရင်ဒါစစ်တပ်ဘက်ကတော်တော်လေးကိုအချိန်နှီးဆိုးရွားနေတဲ့ဟာမျိုးတွေဒါအဲ့ဒီ A ဘက်မှာရင်ဆိုင်နေရပေါ့နော်ဒီနဘခဆိုရင်အချို့ရက်တွေမှာအဆက်အသွယ်ပြတ်တောက်သွားတာမျိုးတွေဒီဖြစ်လာနေပြီဘုံကပြီးတော့သူတို့ရဲ့စိတ်အင်အားတွေပို့တဲ့ခါမှာလေအရင်တုန်းကဆိုရင်တော့ဘုံကသူကဒီရင်နှန်းနဲ့ပေါ့နော်ရင်နှန်းနဲ့ပို့တယ်ဒါမှမဟုတ်လေစိတ်ကနေပို့မယ်ဆိုလဲလေစိတ်ကိုပို့တယ်ပို့ပြီးမှဒါကားတွေနဲ့အာတိုင်းတွေကိုတည်တာပေါ့နော်အခုကလေစိတ်ဆိုလဲအဲ့လေစိတ်ကသူတို့တုံးလို့မရတော့ဘူးဒီဘက်ကအပြည့်အဝမထိချုပ်နိုင်သေးဘူးဆိုရင်တော့မှစစ်တက်တုံးလို့မရအောင်ဆိုပြီးတော့လှုပ်ထားနိုင်ပြီပေါ့နော်ပြောရရင်တော့ထိချုပ်ထားပြီပေါ့ထိချုပ်ထားပြီအဲ့ဒါကြတော့သူတို့အဲ့ကိုလည်းတုံးလို့မရဘူးပြီးရင်အနီကျောင်းကလည်းသူတို့သွားလို့မရတော့မရတော့တဲ့ခါမှာသူတို့လေကျောင်းကနေပြီးတော့35ဟိုဟာ MI sampling လို့ဟာမျိုးနဲ့သူတို့ပို့ရတယ်ပေါ့နော်ပြီးရင် Y12 လို့ Y8 လို့ဟာမျိုးနဲ့ရိတ်ခါတွေခဲရန်တွေချရတယ်သူအဲ့လိုလှုပ်တိုင်းမှာဘုံကသူကထားပါတော့ MI sampling နဲ့လူပို့အဲ့မှာ35နှစ်စီးနဲ့ရန်ရတယ်ဘေးပတ်ချလဲတွေပြည့်ရတယ်အဲဒီစကန်းဆိုလဲစကန်းပေါ့နော်ကွင်းဘေးနာဆိုကွင်းဘေးနာအဲ့လိုပြည့်ရတယ်အဲဒီကြားထဲမှာဖိုက်တာတွေပါဝဲပြရသေးတယ်အဲဒါမြောင်းလိုင်းတို့ဘလောက်ပွဲပြည့်နေလဲဆိုတာပေါ့နော်သူတို့အနေနဲ့လင်းစီဒီလောက်ရှားပါးနေတဲ့အနေထားမျိုးမှာတော့မှသူကဒီဟာမကြဖို့အရေးကိုအသေးတန်လောက်ရတဲ့ခါဒါကိုမနှမျောတော့သူတို့မှတုံးနေရပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးဖြစ်လာနေတော့ဘုံဘူးကဒီတေချာပေါ့ပေါ့နော်အန်းအကိုထုံးပိုင်တော့မယ်ဆိုပြီးတော့ဒါတေချာပေါ့ပြောနိုင်လောက်တဲ့အချက်တည်းဘုံဘောဘာတွေထဲအဲ့အိမ်မကြီးအချက်နှစ်ချက်သတ်တွေ့ရတယ်ဟုတ်တော့ပထမတစ်ချက်ကဘာလဲဆိုတော့အဲဒီစစ်ကောင်စီကပေါ့နော်အဲနိုင်ငံကိုလည်းအုပ်ချုပ်ထားတယ်ဟုတ်ပထမတစ်ချက်နိုင်ငံအုပ်ချုပ်ထားတယ်ဒါဟိုအုပ်ချုပ်ခံတယ်မဟုတ်ချုပ်ခံဘူးဆိုတာတပိုင်းဟုတ်အတင်းအုပ်ချုပ်ထားတယ်အုပ်ချုပ်ထားတယ်ပြီးရင်ဒုတိယတစ်ချက်ကနိုင်ငံပိုင်နာကိုဖင်ခုပြီးထိုင်ထားတယ်ဟုတ်တယ်ပြီးရင်တတိယတစ်ချက်ကဘာလဲဆိုတော့ဒီလိုအပ်တဲ့လောက်လက်နေခရမ်းကိုလည်းနဲ့ခရံငွေကြီးဟုတ်လူအင်အားကြိတ်တလို့လုံးလို့ရနေတဲ့အချိန်မှာပထမဆုံးတစ်ချက်အနေနဲ့ကလာရှိုးတောင်ရအောင်ပြန်လုံးနိုင်ရဲ့လားဖြတ်ပဲဖြတ်စည်းနေတာဟုတ်ဆိုနော်ဒီအရှိမြောက်တိုင်းစစ်တနာကျုပ်တောင်ရအောင်ပြန်မလုံးနိုင်တဲ့အတွက်အနောက်ပိုင်းတိုင်းစစ်တနာကျုပ်ကလည်းထိုနီးတူစွာပဲသွားလိမ့်မယ်လို့တွေးလို့ရတာဒါပထမတစ်ချက်ပေါ့နော်ဟုတ်ပြီးရင်ဒုတိယတစ်ချက်အနေနဲ့အဲဘာတော်ပြီးတော့ဟိုဟာဖြစ်လို့ရတယ်ဆိုတော့အဲဒီဟိုဘောဆက်သွယ်မှုပြတ်တောက်သွားတယ်ဆိုတော့အချက်နဲ့ဆက်တည်ပြီးတော့စဉ်းစားကြမယ်ဟုတ်ဟုတ်ဆက်သွယ်မှုပြတ်တောက်တာကဘာကြောင့်ပြတ်တောက်လဲဆက်သွယ်မှုကညီဆက်သွယ်ရေးဆက်ကသူကထိုးခွဲဟုတ်တယ်ထိုးခွဲလို့ထိုးနိုင်ခွဲနိုင်ပေါ့နော်ဟိုမှာကိုမနေ့ဆိုလို့ရှိရင် 0600 မနေ့6နိုင်ပေါ့နော်မနေ့6နိုင်ရနေ0630မနေ့6နိုင်ခွဲပြီးရင် 07 ဒဘယ်စီမနေ့9နာရီပြီးရင် 0730 ပြီးရင် 08 ဒဘယ်စီအဲ့လိုမျိုးတောက်လျှောက်နိုင်ဝတ်တိုင်းတောက်လျှောက်သူကအထက်ဌာနနဲ့ဆက်သွယ်နေရနော်ဆက်သွယ်နေရတာဟုတ်တယ်အဲ့ဒီဟာကဌာနချုပ်ကနေဆက်သွယ်တာပေါ့နော်ဒါကကိုကဲတဲ့လူရဲ့ဘေးနားမှာနေတဲ့ဆက်သွယ်ရေးဟုတ်အဲ့တော့ဟိုဘယ်လိုပြောရမလဲဆိုလို့ရှိရင်ညီတွေကဟိုဒီကိုတို့လည်းတိုက်စစ်စီမံချက်တွေဆွဲခဲ့တယ်ခန့်စစ်စီမံချက်တွေလည်းဆွဲခဲ့တယ်အပြည့်ကအစစ်ကူစီမံချက်တွေလည်းဆွဲခဲ့ပြီးစီမံချက်တွေအများကြီးဆွဲခဲ့တဲ့အထဲထဲမှာဒီနောက်ပိုင်းတိုင်းစစ်တပ်နာကျုပ်အန်းဆိုလို့ရှိရင်ကြီးလေဘယ်လိုပြောရမလဲဆိုတော့ခန့်စစ်စီမံချက်ထဲမှာပါတယ်ဟုတ်ဟုတ်အဲသူတို့အတိုက်ခံကိုခံရမှာဒါပေမဲ့ဘယ်လိုပြန်တိုက်မလဲဆိုတော့အဲသူတို့ကခုခံပြီးတော့တိုက်ရမယ်ခန့်စစ်စီမံချက်ဆွဲတဲ့ထဲမှာပါတယ်အဲကိုတို့ခန့်စစ်စီမံချက်ဆွဲတဲ့အချိန်မှာဆက်သွယ်ရေးသမားရဲ့အခန်းကဏ္ဍလုံးဝမပါဘူးဟုတ်လုံးဝမပါ तू ကအေးအေးဆေးဆေးကြည်လို့မြင်ပါအကုန်လုံးကဝိုင်းပြီးတော့လက်နဲ့ကင်ပြီးတိုက်ရမယ်ထဲမှာ तू မပါဘူးမင်းနဲ့ဝိုင်းပြီးခန့်စစ်စင်နေတဲ့အချိန်မှာ तू ကအလေထဲမှာအထက်ဌာနနဲ့ဘယ်နေရာနဲ့ပြစ်နေတယ်ဟုတ်တယ်ဟုတ်တယ်ဘယ်နေရာသူတို့ကတ်လာနေတယ်ဘသူကတော့ဘိုးကြီးထမင်းဦးစီးတဲ့ဘယ်နှယောက်ကတော့ခုခံနေတယ်ဘုံမှုကတော့ဘယ်ဘက်မှာခုခံနေတယ်ဆိုတော့ तू ကဒီနေရာမပြတ်တရင်ပို့အောင်မပြတ်ထိုင်ပြောနေုံပဲအဲ့ဒီမှာမှ तू ကအချိန်၃ချိန်နဲ့ခွဲသွားပြန်အောင်ဒါကထက်ပြီးတော့မှ तू ကစိတ်စိတ်မောမှာတက်ခွဲရရင်
အချိန်သုံးချိန်နဲ့ထပ်တာမန်ချိန်အရေးပေါ်ချိန်အရေးကြီးချိန်ဟုတ်ဟုတ်တာမန်ချိန်ဆိုလို့ရှိရင်ဆောနာပြောထိုးခွဲမှာအဲ့ထိုးနိုင်ခွဲနိုင်ပြမတက်လဲရသေးတယ်ဟုတ်နည်းနည်း तू อ่ะตามัญญ์ဆိုလို့ရှိရင် तू อ่ะအထက်ဌာနไอ้ဒီအန်းဘာမှမဖြစ်တာကွာဟုတ်ဟုတ် तू ပုံမှန်မင်းဘယ်ချိန်ဘယ်ချိန်နေတက်လာဆိုပြီးတော့တခါတလေကြာလို့ရှိရင်တို့ဆက်သွယ်ရေးသမားရှင်ရင်ကိုကဆက်သွယ်ရေးတဲထဲမှာကိုကိုအိတ်ခဲ့ဘူးတယ်ဒီ G3 ဘွားတော့ဆက်သွယ်ရေးတဲထဲမှာအိတ်ခဲ့ဘူးတဲ့ခါကျတော့အဲ့ตามัญญ์ကြာလို့ရှိရင်တို့อ่ะဘယ်လိုလုပ်လဲဆိုတော့ဆက်သွယ်ရေးသမား तू ထက်ဌာနကိုပြောလိုက်တယ်တို့တပတ်စင်နေပဲဖြစ်ဖြစ်အကိုကြီးပဲဖြစ်ဖြစ်ညီလေးပဲဖြစ်ဖြစ်ပေါ့နော်အဲ့ तू อ่ะပြောလိုက်တယ်အေးအကိုကြီးကျွန်တော်ပါလေလောက်ဆရာရှိလို့အဲကျွန်တော်ဒီတကောတော့ကျွန်တော်ရေးသွားချိုးလိုက်ဦးမယ်နော်ဟုတ်တယ်ဟုတ်တယ်အဲကျွန်တော်အောက်ထီဆင်းရမှာအဝေးကြီးတို့ပါတို့အမှန်တကယ်ဒီတဲနောက်တွေမှာရေချိုးကန်ရှိတယ်နားကျင်တော့တခါကြီးကနားကျင်တာပေါ့နော်နားကျင်တဲ့အခါကျရင်ပြောလိုက်တယ်ပြောလိုက်ပြီးတော့ကျွန်တော်ဆင်းရထုတ်ပေးဖို့ဆင်းရနိုင်ဝဲလောက်ဆင်းရမှာပြန်တက်ကြရင်45မိနစ်တနာရီလောက်ကြာတယ်အပေါ်ပြန်ရောက်ရင်လည်းကျွန်တော်ချက်ချင်းပြန်တက်လာတဲ့အခါကျတော့ချွေးတွေပြန်ထွက်ပြီးတော့မောတယ်ပေါ့နော်အဲကျွန်တော်ချက်ချင်းဆက်တက်နိုင်မှာမဟုတ်ဘူးအဲ့တော့အခုကျွန်တော်ဆက်တော့ညလေးချင်းကျွန်တော်အရေးကြီးတော့ချက်ချင်းတက်လာခဲ့မယ်ဆိုတဲ့ခါကျတော့ဟိုကအေးအဆိုညီလေးနားဆိုပြီးတော့ပြောလိုက်တဲ့ခါမှာ तू ကဆက်3-4ချိန်လောက်ပေါ့နော်အဲဟွာဖြစ်တယ်နားတယ်ပေါ့နော်အဲအဲ့ဒါတာမန်ချိန်ပေါ့အရေးပေါ်ချိန်တော့ရန်သူတရင်ရရှိချိန်ပေါ့ရန်သူတရင်ရရှိချိန်ညလို့ရှိရင်ထိုးခွဲအရေးကြီးချိန်အရေးပေါ်ချိန်လုံးဝအခုလိုမျိုးအန်းလိုမျိုးအရေးပေါ်ချိန်ညလို့ရှိရင်ညဆက်ကပိတ်ကိုမပိတ်ရဘူးမပိတ်ရတော့တောက်လျှောက်ဖွင့်တာနောက်ကအောက်ကဂျန်နရေတာနဲ့လှည့်တဲ့လူကဒါမို့မလဲဘူးလျှက်စင်းပြီးရတဲ့နေရာမျိုးဆိုလို့ရှိရင်ဘက်ထရီနဲ့အခါတည်းချိတ်ပြီးတော့မှဆက်ကတောက်လျှောက်ပြောနေရတဲ့အခါမျိုးအဲ့ဒါကိုအန်းကဆက်သွယ်မှုပြတ်တောက်သွားပြီဆိုကြတဲ့ကတီးလိုက်တော့ကိုယ့်ကိုစဉ်းစားတော့ဗောနော်အဲဒါအဲ့ဒီအချက်တွေကိုကြည်ညင်းအားဖြင့်အဲဒီလောက်ထိအောင်တော့ကိုယ်ကဲမှုညံဖင်းပြီးတော့မှဒီလောက်ထိအောင်အောက်ခြေနဲ့ဆက်သွယ်မှုတွေပြတ်တောက်တယ်အပြင်အရှိမအလားတူတိုင်းစစ်နာနာကျုပ်တစ်ခုကြားထားတဲ့ဟာကိုဒီနေ့ဒီချိန်ထိဘာမှရအောင်ပြန်မလုပ်နိုင်မဲနဲ့ဟိုအပြစ်မဲ့ပြည်သူတွေကိုဘုံလိုက်ကျင်းနေတဲ့စစ်တပ်ဟုတ်ကဲ့ပြီးရင်ဒုတိယတစ်ချက်ကဒီလိုမျိုးဆက်သွယ်မှုပြတ်တောက်သွားအောင်ဟွာဖြစ်တဲ့ဟာမျိုးကအန်းကမကြတဲ့အကြောင်းကိုမရှိဘူးဆိုတော့အချက်နှစ်ချက်နဲ့တွားပြီးအကျုံးဝင်တယ်ဟုတ်ကဲ့ဒါတေချာပေါက်ကိုပြောရမယ်ကိစ္စဖြစ်လာလိမ့်မယ်ပေါ့နော်အဲပြီးတော့ဒါလေးရင်လာပြီးဆိုရင်လဲတဲ့ဘုံမှာသူကလေးရင်လာကျဲတယ်ပေါ့နော်ဒီကြောင်းပြစ်ကူလာလာပြီးဆိုတဲ့အချိန်မှာဒီလေးကြောင်းအနေပြစ်လိုက်တဲ့ဒီလေရင်ပုံကျဲတဲ့ဟာပဲဖြစ်ဖြစ်ပြစ်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပြစ်လိုက်ပြီဆိုတာ ਨੇ AA ရတယ်ပုံရတာမဟုတ်ဘူးပေါ့နော်အဲတော်ရတော့ AA ပုံတယ်လို့ပြောတာပေါ့နော် AA ကပုံကြလိုချင်မှလိုမယ်ဒါပေမဲ့တေချာပေါက်ကတော့စစ်သားနဲ့ရဲရတော့ပုံရတယ်တဲ့ဘာလို့လဲဆိုတော့လေရင်ကရမ်းတမ်းပြစ်နေတာတဲ့ဆိုတော့သူကဖြစ်ကလက်ဆန်းပေါ့နော်ဖြစ်ကလက်ဆန်းသူကပြစ်ွားဆိုပြစ်လိုက်တယ်ပေါ့နော်ပြစ်ပြီးပြန်လာလိုက်ပြီးပြီဆိုတဲ့ပုံစံမျိုးပေါ့နော်တကယ်အောက်မှာမြေပြင်မှာမထီအောင်ဘူးဆိုပြီးတော့ဖြစ်နေတယ်အဖြစ်နေကြလေချောင်းပြစ်ကူကိုလည်းထိထိရောက်မှာပွေးနိုင်တော့ဆိုတဲ့နေသားဖြစ်သွားဦးမှာအပေါ်မှာပြောရမယ်ဆိုရင်တော့အောက်ဒီလေချောင်းပစ်ကူဆိုတာနောက်ဆုံးသူတို့ရဲ့ပစ်ကူလေးပုံကအရေးကြီးဆုံးပစ်ကူပေါ့နော်နောက်ဆုံးအနေနဲ့တုံးပြရတဲ့အရေးကြီးဆုံးပစ်ကူအပေါ်မှာဆိုရင်ဒါအမြေမြေမှာတိုက်ပွဲဝင်မယ်တန်းတကြီးပြင်မယ်မြောက်ပြင်မယ်အဲ့ဒါမရဘူးဆိုရင်လေချောင်းပစ်ကူခုံအခုကအဲ့လေချောင်းပစ်ကူတော့မှဟိုထိရောက်အောင်မလုပ်ပေးနိုင်တော့ဘူးဆိုပြီးတော့ဖြစ်လာတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဟိုကဒီဒါတိုင်းဆိုရင်ဒါသူတို့ရဲ့ဌာနချုပ်ပေါ့နော်နောက်ဆုံးဌာနချုပ်နောက်ဆုံးခန်းစစ်အဲ့လိုနေရာမျိုးထိကိုတက်တရသွားပေါင်းနေရအဲ့တော့ကြောင့်မြေပြင်မှာဘူးကဟိုတနေရာပြီးတနေရာသူတို့ဆွန့်လွတ်နေရတာပေါ့ဒါနဲ့သူတို့ပုံမှန်ဆိုရင်ဘူးခုနပြောလို့ပေါ့နော်အဲလက်တီ6တော့တွေသူဖြန့်ခွဲထားတဲ့ဟာနေပြီးအခုအဲ့လက်တီ6တော့တွေပြုတ်ပြီးတော့ခေါင်းကြီးပဲကျန်တော့တယ်ဆိုတဲ့အနေထားဖြစ်သွားယူကွာပြီးတော့အဲ့ပြုတ်လာတဲ့လက်တီ6တော့တွေကလည်းဟိုရွရွချွတ်ချွတ်တိုက်ပွဲဝင်မယ်ဆိုတဲ့စိတ်နဲ့ရောက်လာတာမဟုတ်ဘူးချေချိုးလက်ချိုးတွေစိတ်ဓာတ်တွေပြတ်ပြီးတော့လေနော်သူတို့နေရတဲ့သူတို့ဆုံးမရပါတယ်ဆိုတဲ့နေရာကနေပြီးတော့ခွက်ခွက်လန့်အောင်ရှုံးပြီးတော့ထွက်ပြေးပြီးတော့ဒါတော့ကြောက်မှသွားပေါင်းနေရတယ်ပေါ့နော်အဲပြီးတော့ကြတော့ဆေးဝါးလုံလောက်မှုကအစားမရှိတော့ဘူးဆိုပြီးတော့လည်းတည်ရတယ်ပေါ့နော်အဲအဲ့လိုအနေထားမျိုးတွေဖြစ်လာတယ်နောက်တစ်ခုကတော့ဒါဒါရုပ်ထုံးမြင့်နိုင်ကသူကအဲဒီဟိုဟာလောက်မှသူကအစောပိုင်းဒီလိုမျိုးတွေမဖြစ်ခင်လောက်မှသူကအဲကိုလက်နဲ့ချပါဆိုပြီးတော့ပြောဘူးလေအဲလက်နဲ့ချပါဆိုပြောပြီးမှပေါ့နော်ဝင်ကြိတ်တာဖြစ်တဲ့အတွက်အဲတကယ်တမ်းပြောရင်သူတို့ကလုံးဝတိုက်ကိုတိုက်ခံရတော့မယ်ဆိုတဲ့ဟာကိုသိထားပြီးသားရှေးပိုင်းစောပိုင်းဒါဒီဆဘာကတွေကြတဲ့အချိန်မှာလေအချိန်မဟုတ်တဲ့အချိန်ငါတို့စီကိုရောက်လာတော့မယ်ဆိုတဲ့ဟာတော့သူကတေချာပေါက်သိထားပြီးသားပုံကအဲကြအဲ့လိုအနေထားပြင်ဆင်ကြိမ်နေပြင်ဆင်ခွင့်နေအဲပြီးရင်ကြိုတင်သိရှိမှုတွေရှိထားပေမဲ့လေသူတို့ဘာမှမလုပ်နိုင်ဘူးဆိုတော့ဟာကိုလည်းတွတ်တွေ့ရတယ်ပေါ့နော်အဲအဲ့တော့ကျတော့ဘာလို့ပဲပြင်ဆင်တာပြင်ဆင်တာသူတို့ရဲ့မြေပြင်မှာရှိတဲ့စစ်သားတွေရဲ့စိတ်တက်တွေခံယူချက်တွေပြည့်ရင်းနေတာရဲ့ပြီးရင်အကြီးပိုင်းအကြီးပိုင်းဆိုရင်ကျွန်တော်ပြီးရင်ပြောပြမှာเนาะအကြီးပိုင်းကတာဝန်ယူမှုတာဝန်ခံမှုမရှိတာလေအရေးချင်းညံ့ဖျင်းတာတွေကြောင့်မလို့ဒီလိုနေသားတီသူတို့ရောက်လာတယ်ပေါ့နော်အဲပြီးတော့ဒါနေချောင်းပြစ်ကူဒါခုနပြောလိုက်ပြီပေါ့နော်အဲပြီးရင်သူတို့ရဲ့ဒါခန်းစစ်နောက်ဆုံး CD သူတို့အဲချိန်မုန်းခံနေရပြီဆိုတာလည်းပါတယ်ပြီးရင်အဲ့ထဲမှာမှာ
နော်ခုနခေါင်းဆောင်ပေါ့နော်အဲနောက်ကတိုင်မူကြီးဒါဗိုလ်ချုပ်ကျော်စွာဦးကျော်စွာဦးအဲ့ကောင်ကကျွန်တော်903ကတင်မူအဲ့ကောင်ကျွန်တော်တင်မူ903ကဟိုဗာလေအောင်လင်းတွေးလို့လေအဲ့မှာတင်ရင်မူလို့ဟုတ်တယ်ဟုတ်တယ်အဲမျိုးမကောင်းတွေထွက်တဲ့နေရာဗာထွန်းတော့ဟာဒုက္ခဘာကျွန်တော်အဲ့ထဲကနေမှာထွက်လာဆိုမျိုးကောင်းတင်ရင်မူဖြစ်တဲ့လူတွေပြောတင်ရင်မူဖြစ်တဲ့လူတွေပြောဟုတ်တယ်ဟုတ်တယ်အဲ့ဒါတကယ်လည်းဟုတ်တယ်တကယ်လည်းဟုတ်တယ်ဆိုတော့အဲ့မှာကောင်းတဲ့ကောင်တကောင်းမတွေးခဲ့ဘူးပေါ့လေအဲ့ तू ကအဲကျော်စွာဦးက तू ကဟိုပါပေါ့ဘူးကဒီ match လ26ရက်နေ့မှာ तू ကဗိုလ်ချုပ်တင်လက်ဦးနဲ့သူနဲ့ချင်းတာချင်းပြီးတော့ဒီနားဘကကိုကိုက်အဲ့ကြမက်ရှလာဆိုတော့သူကတနှစ်တောင်မပြည့်သေးဘူးပြောရရင်တော့အဲမပြည့်သေးဘူးဒီလိုအခြေအနေမျိုးဖြစ်သွားတယ်ပြီးတော့အခုသူကစစ်တွေမှာလို့လို့ဟိုပျောက်ဆုံးနေတာလို့လို့ဆက်သွယ်မရတော့တာလို့လို့အဲ့လိုအနေထားကြီးဖြစ်နေရဆိုပြီးတော့လေတရင်နေထွက်နေရပါတော့အဲ့ဒါလည်းဖြစ်နိုင်လောက်တယ်သူစိတ်တက်နေဆိုဖြစ်နိုင်လောက်တယ်ဘာလို့လဲဆိုတော့အဲသူကအရန်ကြောက်တတ်တဲ့လူပေါ့ကျွန်တော်ချို့ရေးတဲ့စာရည်ထဲမှာလည်းဘာသူကြောက်နေရေးဘူးတယ်အဲဘလို့ဖြစ်စင်နေဆိုရင်ဘလို့ကြောက်ပြီးဘလို့ထွက်ပြေးတာလို့ပေါ့အဲ့ဒါသူကျွန်တော်ဒါဟိုပိနေတော့မှာပေါ့ကဘယ်နဲ့တော့အင်းတော့ပါအဲအဲ့ဘက်ချမ်းမှာဒီလေးငယ်ချက်တောင်းစိတ်ပဲသွားတယ်ပိနေတော့စခန်းမှာနေရတုံးကအဲကျွန်တော်စီမှာဝင်းဆောင်နေလာတာဘူးအဲဝင်းဆောင်နေလာတော့ကျွန်တော်စီမှာခဏဝင်နေတဲ့အချိန်အဲ့ညမှာဝင်းဆောင်တယောက်ထွက်ပြေးတာထွက်ပြေးတော့လိုက်ရှင်းခိုင်းတာအဲလိုက်ရှင်းခိုင်းတော့အဲအကောင်လုံးကညဘက်ကြီးလိုက်ရှင်းကြလိုက်ရှင်းကြကျွန်တော်အဲ့ကျွန်တော်တဲကအဲဟိုပါဗောတန်မူတဲရဟိုနောက်အဆုံဘက်ကြစခန်းအဆုံဘက်ကြကျွန်တော်ချင်းလင်းဆောင်ကကြတော့စကန်အရှိပဲချမ်းပါအဲ့တော့ချင်းလင်းဆောင်မှာရရှိပါလေစကားပြောထမင်းစာပြီးပြီဆိုရင်ကျွန်တော်တဲကိုသွားသွားအဲ့တဲမှုတဲကိုဖြတ်သွားကျော်သားဥတဲကိုဖြတ်သွားဖြတ်သွားလို့တွေ့ဆိုတော့အဲ့စောက်ခွက်ကြီးอ่ะအဲ့လိုလေစူပေါ်ပြီးတော့တလားဟိုသူ့လောက်စာတလောကလုံးထိုင်စားအဲ့လိုកောင်မျိုးပြတလားတွေ့ရတယ်ဖြင်းမယ်ဆဲမယ်ကျွန်တော်တို့ကဒုဘူကိုတည်မှာအဲ့တော့အဲ့កောင်နဲ့မျက်နှာချင်းမဆိုင်ချင်မဆိုင်ချင်တော့ဆက်သွေးမြောင်းနေရတယ်မြေတန်းသွားတာအဲ့လိုမျိုးဆက်သွေးမြောင်းနေရကိုနဲ့သူမမြင်အောင်တော့ညဘက်လည်းညဘက်အဲ့လိုမျိုးသွားတဲ့ချင်းအဲ့နေ့ကလည်းအဲ့လိုသွားတာကိုတဲကိုပြန်တာပြန်တော့အဲ့လိုသူတဲပေးရဆက်သွေးမြောင်းနေရတယ်အဲ့လိုကိုနဲ့သွားတာသွားတဲ့အချိန်မှာဟိုကဝန်ဆောင်တွေ့လို့ဆိုပြီးတော့ဟိုကတနက်နဲ့ဘုံဘုံဆိုပြစ်ရောပြစ်လဲပြစ်ရောဆရာသမားတဲတဲကနေခုံဆင်းပြီးဆက်သွေးမြောင်းနေမှာကိုကြီးလာကြပြန်မလားဖုံးဆိုပြီးတော့ဟာကျွန်တော်လန့်သွားဟောတင်မလားဟာဘာလဲဟိုတော့ပြီးမှကျွန်တော်လည်းမြင်တော့အာအေးတပည့်တယ်ငါတီးပေါ့မလို့ပါကွာဟာအမှန်တော့ကြောက်တာဟုတ်ပါလားအဲ့တော့ဒီတယောက်ပြောလို့ဆို48ကဒါ48ကဟိုပါဗောစီနီယာတယောက်ဟာဘွေးစရာဖြိုးစားတော့သူအိုင်ဘူးသူအိုင်ရောလောရတဲ့ချိန်မှာအဲ့တဲမှုကြောင့်ပြောပြအဲ့ဒီတိုက်ပွဲတွေဖြစ်တဲ့ချိန်တော့အားတဲ့ကြောက်ပြီးတော့သူ့မိမစီကိုဖုံးဆက်တာပေါ့နော်ဖုံးဆက်တာငိုပြီးတော့ဆက်တာခြေတန်းနေပြီးငိုပြီးဆက်တာမေကြီးရေးတဲ့ဟိုငါဒီတစ်ခေါက်ပြန်လာရင်ငါတက်ကမှာမနေတော့ငါထွက်တော့မယ်ပေါ့နော်အဲ့လိုငိုပြီးတော့ပါဆက်တာဟိုကြောက်သေးပါတယ်ပေါ့နော်အဲ့လိုပုံစံမျိုးကြီးဖြစ်တယ်အရန်ကြောက်တတ်တာပြီးတော့သူ့မိမကဒါဘုရုပ်ထွန်းထွန်းတော်ရဲ့တူမအဲ့သူယူထားတဲ့မိမသူကပြောရရင်အရန်တော်လုံးတက်လုံးလုံးဒီနေရာတွေရောက်တာမဟုတ်ဘူးเออคุณน่ะโหดิอจีอกะเออไอ้รูปปုံสารမျိုးเนี่ยยောက်แม้มาဆိုแล้วตีจောက်อ่ะถ้าจ้าวยงมาถ้าว่าแล้วโหยงตัดจ๋าตัวแม้มาเนี่ยยันผิดไปဆိုยงไม่ซินတော့ยงมาตะเนกုံနေတာโหจ้าจ้าวตะควဲมูတွေပါလေဆိုရင်ไอ้လိုမျိုးဒီยงงั้นเนี่ยနေပြီးတော့သူ့ကိုကြည့်ပြီးတော့မပြောင်းရအောင်3နာရီခွဲလည်းမซิน4နာရီလည်းမซิน5နာရီလည်းမซิน तू อ่ะမซิน मु ဆိုတော့ तू อ่ะအိမ်ပြန် तू แม้มาเนี่ยတွေ့ရမှာလို့ तू อ่ะမซิน ना ဒီอ่ะအဖွဲတွေอ่ะအမဘာမှမထူညနေ5နာရီခွဲဆိုတန်းပြန်စီအဲ့မှာပဲအချိန်နေကုန်ပြီမမနားကျင်မရှိအဲ့လိုမျိုးဖြစ်တာပေါ့နော်မိမကလည်းအိမ်ပြန်ရောက်ပြီဆိုတာနဲ့အဲ့လိုဒီတကားဟိုပါပေါ့နော်ဟိုအိမ်တကားဘက်ကနေပြီးတော့အိမ်ထဲကိုဝင်ခိုင်းသေးဘူးအဲ့လိုမျိုး तू မကျင်တဲ့တာဟာတစ်ခုခုဖြစ်လာရဲ့ချင်းလက်ညှိုးတောင်းအောင်ထိုးပြီးအဲ့လိုဆဲတာဆဲတာဆဲတဲ့ချင်းအဲ့လိုဒီကျော်သားကအဲ့လိုဟိုဘလို့ကျောင်းစစ်သားတကားပြီးတော့အိမ်ရှိမှသတိဆွဲပြီးတော့သတိဆွဲပြီးတော့ okay okay ပေါ့နော်အဲ့လိုလောက်ဒီကြောက်တဲ့လူမျိုးပေါ့နော်ကြောက်ရတယ်ပေါ့နော်ပြီးတော့အဲ့သူ့ရဲ့အချိန်ဟောမိမရဲ့အချိန်ဟောလေးပေါ့နော်ပြန်အဲ့လိုသူမိဘတွေဘာတွေလာလဲဆိုရင်သူမိမအရန်ရိုင်းတာအိမ်မှာအဲ့လိုမျိုးအလုတ်ပါညာခိုင်းတာဆိုခိုင်းမှုတယ်လို့ပြောအဲ့ကျော်စွာဦးရဲ့မိဘတွေအိမ်လာတဲ့ခါမှာအဲ့သူမိမအဲ့လိုမျိုးခိုင်းတာမျိုးတွေရှိတယ်အဲအောက်ခြေသိမ်းအလုတ်မျိုးခိုင်းတာမျိုးအဲ့ဒါကိုကျော်စွာဦးကဘာမှပြန်မပြောရဲဘူးအဲ့လောက်ထိကိုကြောက်ကြလန့်ကြတာပေါ့နော်အဲပြီးတော့ကျတော့အရန်စစ်တိုက်တော်လုံးလို့ဘာလုံးလို့ဆိုတဲ့ဟာမျိုးမဟုတ်အရန်ကြောက်တတ်တဲ့ကောင်ဒါမဲ့နေတာကတော့လုံးဝစစ်ဗျင်လို့နေတာလုံးဝတဲ့ဟိုတောင်တောလုံးတောင်လုံးကိုအပိုင်စားရတဲ့ကိတရာစားချင်းသိမင်းလို့လို့ပါလို့အဲ့လိုမျိုးအဲ့လိုမျိုးနေတာအာပြောလိုက်ရင်စကားတွေကအကြီးကြီးတွေပေါ့နော်ဒါပေမဲ့ခုနကလို့ဝန်ဆောင်ပြတဲ့တနက်တန်တော်ကြောက်ပြီးတော့စက်သိမ်းမြောင်းနဲ့ထွက်ပုန်းတဲ့အဆင်မျိုးပေါ့နော်အဲ့တော့ကျအဲ့လိုလူမျိုးဦးစီးနေတာဖြစ်တဲ့အတွက်ကျွန်တော်ကအဲ့တစ်ချက်ထဲနဲ့တေချာတော့အဲ့အန်ကြောက်အဲနောက်တစ်ခုကအဲ့ဒီစစ်တပ်ကဒီမြောင်းလိုက်လုံနေတဲ့ဟာကိုသွားရှင်ပြပေါ့နော်အဓိကတော့ပုံမှာသူကထင်လဲဦးနဲ့ချိန်လိုက်တာ तू ချိန် तू ကောင်းမယ်ထင်လို့ချိန်နဲ့ကောင်းတယ်မင်းအောင်လည်းအခုလုံနေတဲ့ပုံစံတွေက
ရှိတ်ကောင်တွေအဆင်မပြေဘူးဆိုပြီးတော့နောက်ကောင်တွေနဲ့ချိန်တဲ့ဟာတွေပေါ့နော်ဒါပေမဲ့အဲ့ဟာတွေကလည်းဘလို့မှအလုံးမဖြစ်ဘူးဆိုတဲ့ဟာကိုဒါတက်တယ်ပဲဘုံကအဓိကတော့ဒီနောက်ပိုင်းအဲသူနဲ့လက်တင်ရကောင်တွေပေါ့နော်အဲသူပြောလို့ဆိုလို့ရမယ့်ကောင်တွေသူအကြိုက်လိုက်လုပ်ပြီးလောက်တယ်ဆိုတဲ့ကောင်မျိုးတွေကိုသူကနေရာပေးပြီးတော့လှုပ်ခိုင်းနေဆိုပေမဲ့အဲ့ဟာတွေကတကယ်မြေပြင်မှာကျတော့လုံးဝအဲခုနလိုဟိုနေရာမှန်လူမှန်မဖြစ်တဲ့အပြင်ပေါ့နော်သူမှန်ရင်မှန်ထားတော့ဘလို့မှမဖြစ်ပြည့်နဲ့ဆုံးရှုံးမှုတွေပုံများမယ်ဆိုတဲ့အချက်တွေကတော့ကျွန်တော်တို့တွေ့တယ်ပေါ့အဲဟိုကမင်းအောင်နိုင်စစ်တဲ့ဒီနေ့ဒီချိန်မှာဒီလောက်ထိပေါ့နော်ဒီလောက်ထိဘာကြောင့်ကြားဆုံးရလဲဆိုတော့အခုကိုတို့ပြောလို့ရှိရင်တချို့ပြည်သူကကွန်မန့်မှန်းနေပေါ့နော်ဟိုကဘောဟိုသူတို့ရဲ့အားနည်းချက်တွေကိုပြောပေးနေတာလားပေါ့နော်သူတို့ပြန်လှုပ်လို့ရအောင်ဟိုဖြစ်နေတာလားဆိုတော့မဟုတ်ဘူးမနေ့ကဒီဘယ်လိုပြောရမလဲဆိုတော့ဒီအဖွဲ့အစည်းတစ်ခုလုံးကရုပ်တရက် change ချက်လုပ်လို့ဘလို့မှမရဘူးဘလို့မမြဒီအခြေအနေနဲ့လည်းဘလို့မမြဘလို့မမြလှုပ်ချင်ရင်လွယ်လွယ်လေးမင်းအောင်လည်းဆပြီးတော့မဟုတ်အောက်ကရဲဘော်ဒီအကုန်လုံးချိန်မှန်ရမှာအဲ့တော့သူတို့ကဟိုပြုပြင်ပြောင်းလဲဖို့အတွက်တည်းကမင်းတို့နှစ်ကောင်ကထိုင်ပြီးအကြံပေးနေတာလားဘာဖြစ်လာညာဖြစ်လာဆိုတော့စကားလေးပြောအမှန်တကယ်မဟုတ်ဘူးသူတို့ကဒီလိုအမှားကိုထောက်ပြနေလေသူတို့မှဟိုအေးငါတို့ဒါမှနေပါလားဒါပေမဲ့မပြင်းနိုင်ဘူးဆိုပြီးတော့မှဆက်ဆက်ခါနားလေဖြစ်တာပေါ့နော်မင်းအောင်လည်းစစ်တက်ကဒီနေ့ဒီချိန်မှာဘာကြောင့်ဒီလောက်ထိကိုဟိုဘာဖြစ်နေလဲဆိုတော့ညီလေးဆောင်ကပြောလို့ပဲ तू ကတိုက်ရိုက်ခိုက်ရှိတဲ့လူတကယ်လဲအောင်ငယ်တာကိုကြည့်တဲ့လူတကယ်အထက်ရာရှိပုံမှာတော်တဲ့မှန်ကန်တော့တိစ္ဆာဆောက်တီးတော့လူဒီလိုလူမျိုးတွေကိုຢာတို့မပေးဘူးမပေးပြီးရင်ဘုန်းကပြောတဲ့ဟာအဲ့ဟာတကယ်ပေါ့နော်ဒါကျွန်တော်ကဒီအကြောင်းနေကိုတမင်ဖောက်ကောင်လုပ်နေတာမဟုတ်ဘူးသူတို့ဘလောက်ဖောက်ဖောက်အကောင်တွေမပြင်နိုင်တော့ဆိုတော့ပြောချင်တာကျွန်တော်တို့ဒီဥစ္စာတွေကိုတွားပြီးတော့ထောက်ပြနေတယ်ဆိုလဲအဲ့ကောင်တွေအစင်မပြေဘူးပေါ့နော်အဲ့ကောင်တွေဘလို့မှဒါပြောင်းလဲပြင်ဆင်လို့ရတော့တဲ့အခြေအနေမဟုတ်ဘူးဆိုတော့သိစေချင်တာအဲဆိုတာကကိုမနဲ့မှလာလာမဲ့နေတဲ့သူတွေပြောသလိုပေါ့နော်အဲမင်းတို့ကစစ်တပ်ကိုထောက်ပြစစ်တပ်ကကောင်တွေအဲ့လောက်ကြီးတိလုံနိုင်ဖို့အတွက်ဒီအခုလက်ရှိအခြေအနေမှာမဖြစ်နိုင်တော့ဘူးဆိုတာကိုလည်းပြောပြချင်တာပေါ့နော်အဲပြီးတော့ကျတော့အဲ့လိုမျိုးဟာကိုပြင်ဆင်ခွင့်လဲဒီဘက်ကမှပေးထားမပေးတော့ဒီနေ့ဒီချိန်တိဒါစစ်ရေးဖိအားဆိုတာကြောက်ကမန်းလေးလေးပေါ့နော်အဲ့လိုကြားထဲမှာအခုမှတင်တန်းကျောင်းကနေဆက်ပြီးတော့ဒါတွေပြင်မယ်ဆိုရင်လုံးဝဒါလောကနောက်ဘဝအထိမမိဘူးပေါ့နော်အဲ့ဒါလည်းပြောချင်တာပေါ့နော်အဲပြီးတော့ကျတော့ဒါဘိုးကနာပြောလို့ပေါ့နော်ပမာတော်ရမယ်ပါမယ်ဆိုအဲ့ဒါတကယ်ကြော်သွားဦးတက်မှနေရတဲ့ချိန်မှာဒီအရာရှိတွေစစ်သားတွေကခွင့်လို့ချင်းသူမိမအောင်သွားပြောရတာကြော်သွားဦးမိမအောင်ပြောရတာအဲအမအပေါ့နော်အဲအင်းကနေမကောင်းလို့ဘာလို့ညာလို့အဲ့ကောင်တဲမှုနဲ့တွေ့ကြရမလို့နောက်နေ့ကျခွင့်တန်းပြန်ရတာဟုတ်ပါတယ်ကျွန်တော်ဟိုအလိုမျိုးလေးခေါ်ပြီးတွေ့တာတော့ဘာလို့တော့မရှိဘူးအဲအမတဲအေးဝေးနဲ့လှမ်းပြောလိုက်အဲအဲ့အောင်တဲအေးဝေးအဲတသားဘသူအဲအဲ့ကောင်ခွင့်မင်းကပေးလိုက်အဲ့တော့ခေါ်အဲ့လိုမျိုးခွင့်တော်တင်ကြမလို့အဲတန်းပြီးတော့ဒါမိမကိုသွားပြီးတော့အဲမိမကိုပိုင်နေပေါ့နော်ပြောတတ်တယ်ရင်းနှီးတတ်ရင်းနှီးတယ်ဆိုရင်အဲမိမကခွင့်ပြုပေးရတယ်သူမိမကခွင့်ပြုပေးလိုက်တာနဲ့တန်းမကခွင့်ပေးပြီးသားအဲ့လိုပုံစံမျိုးတွေအားစစ်တပ်ထင်မှာအများကြီးပေါ့နော်အဲကြောင့်ဘုန်းခုနပြောလို့ပဲအချုပ်ပြအားဖြင့်ပြောရမယ်ဆိုရင်စစ်တပ်ကဒါအခုလက်ရှိအချိန်တွေမှာတလိန်တပ်ဖွဲ့တွေကတကယ်ဖြစ်ဖြစ်စီစီနဲ့လုံမယ်ဟေးဆိုရင်မတိုက်ခင်ကနေကအောင်နေပြီဆိုတော့ဒီညနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်